မင်္ဂလာပါဒီနေ့မြန်မာ school house မှာတင်ပြမယ့်သင်ခန်းစာကတော့မြန်မာဖတ်စာတရားလေ့ကျင့်ခန်းဖတ်စာကိုစာလုံးပေါင်းလေ့ကျင့်နေသင်ခန်းစာဖြစ်ပါတယ်။ဒီနေ့သင်ခန်းစာကတော့ဖတ်စာ6ရဲ့အပိုင်း6သင်ခန်းစာဖြစ်ပါတယ်။တရားသင်ခန်းစာ6မှာအခြေခံတရားနှစ်ခုရှိပါတယ်။ဒီတရားတွေကတော့ရပင့်နဲ့ရရစ်ဆိုတဲ့တရားတွေဖြစ်ပါတယ်။ဒီနေ့သင်ခန်းစာမှာရပင့်နဲ့ရရစ်ဆိုတဲ့တရားနှစ်ခုကိုတရားသင်ခန်းစာဖတ်စာ6မှာလေ့လာခဲ့တယ်။တဝေထိုးရေးချတဝေထိုးရေးချအောက်ကမြေတဝေထိုးရေးချငတ်သက်ဆိုတဲ့တရားသုံးခုနဲ့ပူးတွဲရေးသားပြီးတော့အတန်ထွက်ယူဆိုလေ့ကျင့်မှာဖြစ်ပါတယ်။အခုဒီစာမျက်နှာမှာတွေ့ရတဲ့တရား6ခုကတော့ဒီနေ့လေ့လာမယ့်တရားတွေဖြစ်ပါတယ်။ဒီတရားတွေကတော့တဝေထိုးရပင့်ရေးချတဝေထိုးရပင့်ရေးချအောက်ကမြေတဝေထိုးရပင့်ရေးချငတ်သက်တဝေထိုးရရစ်ရေးချတဝေထိုးရရစ်ရေးချအောက်ကမြေတဝေထိုးရရစ်ရေးချငတ်သက်ဆိုတဲ့တရား6ခုဖြစ်ပါတယ်အခုဒီတရားတွေကိုပြီးအတန်တွေနဲ့မပေါင်းဆက်ခင်သူတို့ရဲ့အတန်ထွက်တွေကိုတစ်ခုချင်းစီလေ့ကျင့်มาဖြစ်ပါတယ်။ရပိရရေတဝေထိုးရေးချာအောတဝေထိုးရေးချာအောက်ကမြင့်အောတဝေထိုးရေးချာငတ်တအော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 အခုဒီတရားတွေကိုပြီးတွေရဲ့အတန်တွေနဲ့ပေါင်းဆက်ပြီးတော့အတန်ထွက်ရွတ်ဆိုလေ့ကျင့်မှာဖြစ်ပါတယ်။ကရပိကြကြအောကြောကြအောကြောခရပိချချโอชอชะโอชอมะยะยิมะมะโอมโยมะโอมโยปะยะยิปะปะโอပြောပြောပြောကရပင်ကြကြအော့ကြော့ကြအော့ကြော့ခရပင်ချချအော့ချော့恰哦恰嘎呀耶恰恰哦恰恰哦恰巴呀耶巴巴哦巴巴哦表嘎呀变嘎嘎哦嘎嘎哦嘎嘎呀变嘎嘎哦嘎嘎哦求卡呀耶恰恰哦求恰哦求
ပရရပြပြអပျောပြអပျောအခုနောက်တစ်စင်မှာတော့ပထမပိုင်းမှာလေ့လာခဲ့တဲ့ဘီးတွေနဲ့တရားတွေရဲ့အတန်းထွက်တွေကိုအရင်အပတ်တွေကလေ့လာခဲ့တဲ့ဘီးတွေတရားတွေအားလုံးနဲ့ပေါင်းစပ်ပြီးတော့စလုံးပေါင်းလေ့ကျင့်မှာဖြစ်ပါတယ်ဟာနှစ်ချောင်းငယ်ဝေစာနှလုံးပေါက်ဖူမရရမြအောမျောဖူမျောသည်ဖူမျောသည်ဖူမျောသည်ဖရပင်ဖြဖြโอผ่อยะญัตตะยีผ่อยีผะยะปิ่นผะผะโอผ่อยะญัตตะยีผ่อยีผ่อยีကိုဆိုတဲ့အခါမှာผ่อยีလို့ဆိုပါတယ်ผ่อยีခရပင့်ချချအောချောခရပင့်ချချအောချောလနောက်ပြည့်လဲချောလဲသည်ချောလဲသည်ချောလဲသည်ခยะปิ่นฉะออฉอยะญัตตะยีฉอยีขะยะปิ่นฉะฉะออฉอยะญัตตะยีฉอยีฉอยีကိုရေးလို့ရှိရင်ฉอยีလို့ရေးပြီးတော့ဆိုလို့ရှိရင်ဆိုလို့ရှိရင်တော့ချော်ရည်လို့ဆိုပါတယ်အာယညတ်တရီအရီပရပင်ပြပြအောပျောအရီပျောအာယညတ်တရီအရီပရပင်ပြပြအောပျောအရီပျောအရီပျောကိုရေးလို့ရှိရင်တော့အရီပျောလို့ရေးပြီးတော့ဆိုလို့ရှိရင်တော့အရီပျောလို့ဆိုပါတယ်အသဝေထိုးရရေချာငတ်သက်ရောင်အရောင်ဖရပင့်ဖြဖြအော့ဖြော့အရောင်ဖြော့အသဝေထိုးရရေချငတ်သက်ရောင်အရောင်ဖရပင့်ဖြဖြအော့ဖြော့အရောင်ဖြော့အရောင်ဖြော့အရေချာအာလနှစ်ချောင်းငယ်ဝေစာနှလုံးပေါက်လူအာလူကရရကြကြအောကြောအာလူကြောအရေချာအာလနှစ်ချောင်းငယ်ဝေစာနှလုံးပေါက်လူအာလူကရရကြကြအောကြောအာလူကြောအာလူကြောအကရရကြကြအောကြောအ
ကျော အ ကယ ယ ကအ ကျော အ ကျော အ ကျော The way to ya ye ye ta now be te ye de ma ya ye mya mya o myo ye te myo di ye te myo di The way to ya ye ye ta now be te ye de ma ya ye mya mya o myo ye te myo di ye te myo di sa ka ye cha we sa na long pao ka za ga pa ya ye pya pya o pyo zaga pyo di zaga pyo di sa ka ye cha we sa na long pao ka zaga pa ya ye pya pya o pyo zaga pyo di zaga pyo di ka ya pin cha cha o cho ka ya pin cha cha o cho cho jo the way to ma ye cha mo The way to ma ye cha mo cho jo mo mo cho jo mo mo a pa ya pin pya pya o pyo a pyo a pa ye cha we sa na long pao pa a pyo a pa a pa ya pin pya pya o pyo a pyo a pa ye cha we sa na long pao pa a pyo a pa ဒီနေ့သင်ခန်းစာကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။ဒီသင်ခန်းစာကိုနှစ်သက်တယ်ဆိုလို့ရှိရင်ကျမရဲ့မြန်မာ School House Channel ကို Subscribe လုပ်ပြီးတော့ဒီဗီဒီယိုကိုလည်း Thumbs Up လုပ်ပေးပါ။အားလုံးကိုကျေးဇူးများကြီးတင်ပါတယ်။